ပြည်သူများအားလုံးပဲမင်္ဂလာပါရှင်အားကားပေးချင်တဲ့အားလုံးကိုတော့ကျေးဇူးတင်ပါတယ်ဒီကနေ့မှာပရိသတ်တရအတွက်တက်ဆက်ပေးချင်တာကတော့ဗမာတက်မတော်အစရဲဘော်သုံးချိန်နဲ့ပြရင်ကားဆိုတဲ့အကြောင်းလေးကိုတက်ဆက်ပေးချင်ပါတယ်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်အကြောင်းအရာလေးကိုစတင်လိုက်ရအောင်။ဗမာတက်မတော်ဖွဲ့ဖို့ဂျပန်ပြည်မှာကွယ်အစချီတဲ့ဗိုလ်ချုပ်ဆန်တချင်းကအနှစ်80နီးပါးလူကြိုက်များတဲ့တချင်းတစ်ပုဒ်ဖြစ်ပြီး2022ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတက်လို့တမုတ်ခံရတဲ့တက်မတော်ဖွဲ့စည်းရဲ့လာယာလမ်းကြောင်းကိုပြသနေပါတယ်။ဗမာလွတ်လပ်ရေးတပ်မတော်ဗမာကာကွယ်ရေးဗမာအမျိုးသားတပ်မတော်နဲ့ BBF ကဗမာမျိုးချစ်တပ်မတော်တို့ကဗမာတပ်မတော်ခေါ်မြန်မာတပ်မတော်ဖြစ်မလာမီအစောပိုင်းတပ်ဖွဲ့စည်းမှုတွေဖြစ်ခဲ့ပြီးတော့မြန်မာခေါ်ဗမာနိုင်ငံရေးသမားတွေကကောင်းဆောင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ဒီတပ်မတော်ကအနည်း80နီးပါးမြန်မာပြည်နိုင်ငံရှိမှပေါ်ဝင်ပတ်သက်ခဲ့ပြီးတော့ဩစာလှမမှုကလည်းတောက်လျှောက်ရှိခဲ့ပါတယ်ဒီလိုလွတ်လပ်ရေးမှာပါဝင်ခဲ့တဲ့ဆိုတဲ့အစလာကိုထောက်ပြပြီးတော့တပ်မတော်ရဲ့အမျိုးသားနိုင်ငံရေးကောင်းဆောင်မှုတွေကိုစစ်ဘုတ်ချုပ်ကြီးတွေကအနှစ်30ကျော်တောင်းဆိုလာကြတာကိုလည်းတွေ့ရပါတယ်။2022ခုနှစ်အာဏာသိမ်းပြီးနောက် PDF တပ်ဖွဲ့ရှင်မှလည်း BIA ပုံစံနိုင်ငံရေးသမားတွေခေါင်းဆောင်တွေကိုတွေ့ရပြီးတော့ပြည်ပကလက်နက်အကူအညီရဖို့ကြိုးစားတာနိုင်ငံကိုအုပ်စိုးတာစစ်ကောင်စီတပ်တွေကိုဖယ်ရှားဖို့ကြိုးစားတာတွေကလည်းဗြိတိရှားနဲ့ဂျပန်တပ်တွေကိုမဟာမိတ်အပြောင်းလဲလုပ်ပြီးတော့တွန်းလှန်ခဲ့တဲ့ BIA PDF တပ်ဖွဲ့ရင်းနဲ့ဆင်တူများလည်းဖြစ်ပါတယ်။ဒီတပ်မတော်ကို1942ခုနှစ်ဒီဇင်ဘာလကထိုင်းနိုင်ငံဘန်ကောက်မြို့မှာရဲဘော်3ချိတ်လက်မောင်းသွေးဖောက်တစ္ဆာရီတောက်ပြီးထူထောင်ခဲ့ဆိုတဲ့ဆွေးနွေးစကားရှိပါတယ်။ဒီတစ္ဆာရီတောက်တဲ့တလေကမြမရွှေရသွေးကြီးသွေးတောက်ဖွဲတဲ့ခစ်ကလာလာဖြစ်ပြီးတော့ရဲဘော်3ချိတ်ဆိုတဲ့စကားကလည်းအလောင်းပြရဲ့ရဲဘတ်တော်6ချိတ်ရှိအောင်ဖွဲတဲ့တလေကိုပြောင်းပြန်အောင်မြင်စေပါတယ်။ဒီလိုတစ္ဆာရီတောက်ကြပေမဲ့အလောင်းဖျားရဲမတ်တော်ဘိုတုံကအလောင်းဖျားအလုံးမှာတပုံပေါ်ကနေစသိမ့်ခဲ့တယ်လို့ရဲဘော်သုံးချိန်ဝင်များလည်းဘိုချုံဆန်မရှိတဲ့နောက်ဖျို့ဖျဲပြုတ်ွဲခဲ့ကြပါတယ်။ရဲဘော်သုံးချိန်မှာဘိုချုံဆန်နဲ့ဘိုချုပ်ကြီးနေဝင်းကလွဲပြီးကျန်တဲ့ဘိုရီမှာနိုင်ငံရေးအာဏာသိမ်းမရှိခဲ့ပေမဲ့လူလူကြားမှာတော့သူရဲကောင်းတွေအဖြစ်ဒုတိယကမ္ဘာစစ်ကလေးကသတ်မှတ်ခံရပါတယ်။သူတို့အကြောင်းဂုဏ်ပြုတဲ့တချင်တွေရှိတယ်လို့သူတို့နိုင်တဲ့စစ်ပွဲတွေအကြောင်းကိုလည်းလူတွေကြားမှာပြောဆမှတ်ဖြစ်ခဲ့ပါတယ်။ဒါကြောင့်ရန်ကုန်မြို့နယ်ရန်တိုင်းစည်ကျော်စောစည်စတဲ့ဈေးနံပါတ်တွေပေါ်လာတယ်လို့ရန်တိုင်းမုတ်ပါတွေ့ထင်ခဲ့ပါတယ်။1948ခုနှစ်ဘူချောင်းစတဲ့ဝန်ကြီးတွေလုပ်ချင်ခင်ရပြီးနောက်ဘူချုပ်ကိုခုံပြူတဲ့တချင်နဲ့စောင်းစာဆောင်တွေလန်ဒရာတွေစာကြည့်ရတဲ့အပြင်သူရဲ့မိနေကိုပါမြမခလိညာနေအဖြစ်နဲ့သတ်မှတ်ခဲ့ပါတယ်။နောက်ဆရာနာရှင်အဖြစ်လူမုံများတဲ့ဘူချုပ်ကြီးနေဝင်အတက်တာတက်နေမှာဘူချုပ်နေဝင်လာလို့အခုထိခေခေါ်ထားဆဲလည်းဖြစ်ပါတယ်။ရှဲဘော်သုံးချိန်ဝင်အများစုကစွန့်စားသူတွေဖြစ်ပေမဲ့စံစားသူတွေဖြစ်လိုက်ကြတဲ့ပတ်သက်ပြီးတွေးဆချက်အမျိုးမျိုးရှိပါတယ်။ရှုပ်ထွေးရဲ့မြန်မာနိုင်ငံရေးစံမျိုးကြီးမှသူတို့ရောထွေးပါသွားတယ်လို့ရှင်းပြကြတဲ့သူတွေဖြစ်တယ်လို့ဘူချောင်းဆန်ကြတာဆိုပြီးသူ့လူရဲ့ဘူလက်ရလည်းပြောက်သွားလို့သူတို့ရှဲဘော်တွေတင်မြုပ်ကုန်တယ်ဆိုပြီးတုံ့တက်တဲ့သူတွေလည်းရှိပါတယ်။ဒီလိုနိုင်ငံရေးအရှုပ်ထွေးမဖြစ်ခဲ့ရင်တော့စစ်အစိုးရစရာမျိုးပေါ်လာနိုင်တဲ့အတွက်အဲ့ဒီခေတ်မျိုးရှိခဲ့ရင်ရဲဘော်သုံးချိတ်တွေဘလို့မှုနဲ့ရပ်တည်ကြမလဲဆိုတာကလည်းနောက်ထပ်စဉ်းစားစရာတစ်ခုဖြစ်လာခဲ့ပါတယ်။တကယ်ကရဲဘော်သုံးချိတ်ကပြည်ပစစ်ဘက်အကူအညီရရမှာလှုပ်ရှားမှုကိုအပြင်းထွက်ပေါ်ဆောင်သူဖြစ်ပြီးတော့ပြည်ရင်းကနေပြည်သူ့အရေးတော်ပေါ်ပါတီဆက်ပြီး1939လောက်ခွဲကကျိုးကန်ခဲ့တဲ့အုပ်စုလည်းရှိခဲ့ပါတယ်။ဒီအုပ်စုမှာဆိုရှယ်လက်နက်ကွန်မြူနစ်တွေအများအပြားပါဝင်ခဲ့ပေမဲ့နောက်ပိုင်းမှာကွန်မြူနစ်တည်သက်ကွဲသွားပြီးတော့ဆိုရှယ်လက်တွေပဲကြီးစိုးခဲ့ပါတယ်။ဒီကောင်းဆောင်တွေထဲမှာလူကြီးပိုင်းတခင်မြတခင်ချက်တခင်ခင်မောင်နဲ့ကိုကျော်ငယ်ကိုဘားဆွေမိထီလာကိုလာမောင်စတဲ့လူလက်ပိုင်းတွေကိုမောင်မောင်ကိုအောင်ကြီးရှန်ကုံဘားဆွေစတဲ့လူငယ်တွေပါဝင်ကြပါတယ်။ဒီအုပ်စု၃ချိတ်ထဲကပြည်တွင်းသဘုံလှုပ်ရှားမှုအတွက်ပြန်လာတဲ့ဘူနေဝင်းတို့ပူပေါင်းပြီးတော့တက်ကိုတဖြည်းဖြည်းချင်းဆိုရှယ်လစ်အရှိအောက်ကိုဆွဲတင်သွားတဲ့အတွက်ဘူနေဝင်းစိတ်ချချင်လင်နိုင်တဲ့တက်ကြီးတရက်ပေါပေါလာတယ်လို့ယူဆနိုင်ပါတယ်။1948မှာတမရော်ကတောခုသွားတဲ့ဒေါ်လန်ရှိဗမာတမရော်နဲ့ရဲဘော်ပြူစစ်ပြန်ဟောင်းတွေအရှင်းနေသွားပြီးနောက်မှာတော့ဆိုရှယ်လစ်တမရော်ကပဲ BIA PDA ခရဲ့အမွေခံအဖြစ်နဲ့ကျင်းပခဲ့ပါတယ်။ဒါကြောင့်တခင်ကောင်းဆောင်တွေဂျပန်နဲ့ပူးပေါင်းပြီးတက်ထူထောင်ရမှာရဲဘော်သုံးချိတ်ကိုအခြေတည်ပေမဲ့သူကနောက်ကနေကျိုးကင်နဲ့ပြည်သူဒေါ်လန်ရှိအရှိတော်ဘုံအုပ်စုကပဲ1950ကျော်ထိတက်ကိုအုပ်စီးသွားခဲ့လို့ဆိုနိုင်ပါတယ်။အဲ့နောက်1958-1962အာဏာသိမ်းမှုတွေအပြီးတက္ကကောင်ဆောင်တဲ့ဆိုရှယ်လစ်ပါတီတတရက်ပေါ်ထွန်းလာပြီးတော့နိုင်ငံကို26နှစ်အုပ်ချုပ်သွားခဲ့ရလဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ပြည်သက်တရအတွက်ဒီနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတဲ့အကြောင်းမလို့ကျွန်တော်ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နောက်ဆက်အားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။